ကီနီပြည်နယ်ဖရူဆိုမြို့နယ်အနောက်ချမ်းထေးခိုကျေးရွာကိုစစ်ကောင်စီကဒီကနေ့ဇွန်လ23ရက်မနက်ပိုင်းကစစ်တိုက်လေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့လို့ကျေးရွာနေပြည်သူ3ဦးသေဆုံးခဲ့တယ်လို့ဒေသခံတို့ကမဲခေါင်သတင်းဌာနကိုပြောပါရယ်ဒီဒေသမှာတိုက်ပွဲဖြစ်ပွားတာမရှိဘဲဒီကနေ့မနက်4နာရီခန့်ကအကြောင်းမဲ့ပုံကျဲခဲ့တာဖြစ်ပြီးကနဦးပြည်သူ3ဦးသေဆုံးခဲ့တာကိုသိရတယ်လို့သူကပြောပါရယ်ဖရူဆိုအနောက်ချမ်းမှာတိုက်ပွဲမရှိဘူးလေအိုက်ဘက်ချမ်းကကျေးရွာတွေမှာအရှိချမ်းကစစ်ဆောင်ပြည်သူတွေနေတာများတယ်ဒီမနက်အထိကနဦးသေရသလောက်ပြည်သူ3ဦးသေတယ်ထတ်တိုးနိုင်တယ်ရေပြင်အဖွဲ့စီကနောက်တိုးသတင်းနဲ့အခြေအနေစောင့်နေပါတယ်နေအိမ်တွေကတော့ပျက်စီးတာပေါ့ဗျာလို့ဒေသခံတူကပြောပါတယ်လက်ရှိမြေပြင်ကူညီရေးအဖွဲ့တွေတွားရောက်ကူညီနေပြီးလေချောင်းရံစိတ်မချရသေးတာကြောင့်အခြေအနေတွေကိုတိတိကျကျတော့မသိနိုင်သေးဘူးလို့သူကပြောပါတယ်ဇွန်လ21ရက်ကလည်းဖရူဆိုအနောက်ချမ်းစစ်ဆောင်ကျေးရွာတရွာကိုစစ်ကောင်စီကလေးချောင်းကနေ၃ချိန်ပုံကျဲတိုက်ခိုက်တာကြောင့်ပြည်သူပိုင်နေ၃လုံးပျက်စီးခဲ့ရပါတယ်။2021ခုနှစ်ဖေဖော်ဝါရီလတရက်နေ့ကနေ2023ခုနှစ်မေလ31ရက်နေ့အထိစစ်ကောင်စီကကရင်ပြည်နယ်အတွင်းလေးချောင်းတိုက်ခိုက်မှု463ချိန်အပါအဝင်လက်နက်ကြီးရာပေါင်းများစွာပစ်ခတ်ခဲ့တာကြောင့်အပြစ်မဲ့ပြည်သူ320ကျော်သေဆုံးခဲ့ရတယ်လို့တိုးတက်သောကရင်ပြည်သူအင်အားစု PKPF ရဲ့ထုတ်ပြန်ချက်အရသိရပါတယ်